ဒီလိုမျိုးဖြစ်ပြီးကိုဆုံးသွားတာကဆရာကပြောလိုက်ဆရာဝန်ကပြောလိုက်တာပေါ့နော်ဒီရောဂါကကိုကိုစိတ်မရှိဘူးဆိုတော့အဲ့ရတယ်မှာလဲတော့မဲ့အချိန်ဒီမှာကျွန်မပြောတယ်ငါကမလဲချင်ဘူးအဲ့ရတယ်မှာအချိန်နဲ့အလုံးလို့ဟုတ်ပဲစဉ်းစားတယ်ဒီလိုမျိုးဖြစ်လို့ငါမနာအားတစ်ချိန်တိုင်းမှာ
ဒီတော့ဖျားဖို့တန်တယ်ပြီးတော့အနှံ့ပြီးတော့သွားမယ်ဆိုလို့ရှိရင်တော့တသက်လုံးတည်းလို့ညချင်တာနေရတယ်။ကျွန်တော်တို့ကိုယ်ပဲဖျားပါဒီကဘာဒီတော့